ပြည်ပကိုပြောင်းစတင်တင်ပို့တဲ့အချိန်မှာစေနှုံးမတည်ငြိမ်မှုကြောင့်ပြောင်းတင်ပို့မှုနှောင့်နှဲသွားတဲ့အတွက်လက်ရှိမှာပြောင်းလဲချက်နှစ်သိန်းခွဲကျော်ကုန်သည်တွေထပ်မကျန်ရှိနေတယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းထံကနေသိရပါဗျ။အရင်နှစ်တွေမှာအခုလိုကာလတူချိန်မှာတန်ချိန်တစ်သိန်းမြတ်သာကျန်ရှိပေမဲ့လည်းအခုနှစ်မှာတော့ပြောင်းစနှုံးမတည်ငြိမ်တာပြည်တွင်းအစားဆက်ဆက်ယုံတွေကပြောင်းဝယ်ယူမှုနည်းပါးတာတွေကြောင့်ပြောင်းလဲချက်ကျန်ရှိမှုပုံမများပြားနေတာဖြစ်တယ်လို့မြန်မာနိုင်ငံပြောင်းလုပ်ငန်းအသင်းဒူဥက္ကဋ္ဌလေးဦးသက်စင်ထွန်းက CNN သတင်းဌာနကိုပြောပါဗျ။ကောက်လို့ရတယ်ရင်းရှိတယ်ကောက်လို့မရတဲ့အချိန်ရှိတယ်အဲဆက်ရတာဆိုတော့ဟိုခမန်းကြီးပဲပြောလို့ရတာပေါ့နော်အဓိကကတော့နှစ်သိန်းနဲ့နှစ်သိန်းခွဲကြားလောက်ရှိနေတယ်ဘရော8-4 သိန်း 8-40နဲ့သိန်း50ကြားပေါ့နော်အဲ့လောက်တော့ရှိနေတယ်ရှိနေတယ်ဆိုတာဒီနှစ်ကဘယ်လိုခေါ်လဲဆိုတော့ဟိုပထမပိုင်းမှာလည်းဒီအဲ့တော့ဂျေနိုမတည်ငြိမ်တဲ့ပုံမှာအကြောင်းဝင်နည်းနည်းလေးတုတ်ဆိုင်သွားတာလည်းပါတယ်အမှန်တကယ်အကြောင်းအမဲ့5-6ပေါ့နော်အခုဆို8အဲ့ဒီဈာထဲမှာကဟိုရောင်းမှုကနည်းနည်းတုတ်ငြိမ်မှုတွေဖြစ်သွားတဲ့ချိန်မှာအချိန်နှေးသွားတာပေါ့နော်ရောင်းပုံမှန်ရောင်းနေမယ်ဆိုဒီချိန်တော့ဆိုရင်အဲလက်ကြံကဘယ်လောက်ကြံမလဲဆိုတော့8တသိန်းလောက်ပဲကျန်မှာကိုဟို8ဘိုင်းမှာနည်းနည်းနှေးသွားတာလည်းပါတယ်ဟောအဲ့ဒီပိုးရှိပိုင်းမှာလည်းကြောင်းစည်နည်းနည်းတက်သွားတဲ့အခါမှာဒီပြည်ရင်းစာဆက်တွေကလည်းကြောင်းစည်ရမ်းမြင့်တဲ့ခါကျတော့ဟိုကြောင်းကတော့မဖြစ်မနေတော့တုံးနေအဲချားဟာလေးတွေနည်းနည်းအစားထုတ်လိုက်တယ်အစားထုတ်လိုက်တဲ့အတွက်ကြောင့်ကြောင်းရောင်းရမယ့်နေရာမှာနည်းနည်းကျော့သွားတာလည်းပါတယ်ပြည်ပကိုပြောင်းတင်ဖို့ရမှာပို့ကမူဝါဒစနစ်ကအဓိကအရေးပါတဲ့အခက်ခဏမှာပါဝင်နေပြီးအစိုးရရဲ့မူဝါဒအပြောင်းလဲကတ်တန့်ချက်တွေကြောင့်အခုလိုပြောင်းလဲကြံတွေကြံရှိနေရတာဖြစ်တယ်လို့ကုန်သည်တွေထံကနေသိရပါဗါးဒါကြောင့်လက်ရှိကြံရှိနေတဲ့ပြောင်းတန်ချင်နှစ်သိန်းကျော်နဲ့ပတ်သက်ပြီးနိုင်ငံတော်အစိုးရကမူဝါဒဖြေလျှော့မှုမရှိရင်အောက်တိုဘာလအထိပြောင်းတွေကဆက်လက်ကြံရှိနေမှာဖြစ်ပြီးတောင်းသူတွေအတွက်ထိုက်တဲ့ဈေးနှုန်းမရဘဲဖြစ်သွားနိုင်တယ်လို့မြန်မာနိုင်ငံပြောင်းလဲငန်းအသင်းထွေထွေတွေ့ရမှုဒေါက်တာဖြိုးကိုကိုနိုင်က CNN သတင်းဌာနကိုပြောပါဗါးအတိအကျတိကျမူဝါဒဒီလိုပဲပေါ့နော်တက်နေရောင်းကုန်ပြီးရဲ့လိုက်စဲလူချပင်းနောက်နေတဲ့စကံတလတန်တဲ့ပြင်ထွက်ပါတယ်သူတော့စတင်တော့စတင်ပြန်ပြန်ထွက်တော့ရပါတော့ဒါပေမဲ့မူဝါဒမရှိချောတော့ခုနပြောတဲ့ဆယ်လာပိုင်းဆက်လာမယ်လို့ဒီကိုမကုန်မဲနဲ့ကြောင်းရကြောင်းပေါ့နော်ကြောင်းတစ်ကလည်း9လောက်ပဲညစပေါ်နေပြီစပေါ်နေပြီဆိုတော့လည်းစီပတ်ထဲမှာကြောင်းလေးပိုရှန်မှကုန်ထုတ်ထုတ်တဲ့တောင်ပြေနေနဲ့ကြပြရဆိုင်တဲ့ဖော်လို့မှုစဉ်ကြံရနေဖြစ်သွားနေတာပေါ့နော်အစာစိတ်ဝင်နေလည်းတက်နိုင်တော့ပြန်နိုင်ပြီဟိုစူးစမ်းနေနေလက်လောနေနေစာတုံးတွေကလည်းအတိုင်းအားတဲ့လိုပဲနေထားတော့မရှိသေးဘူးအဲ့လိုမျိုးဖြစ်နေပါတယ်ပြီးခဲ့တဲ့ဇူလိုင်လမှာပြောင်းတဲ့ဈေးထွက်တင်းထန်တွေကိုကုန်တွဲရမှာအမေရိကန်ဒေါ်လာနဲ့ပေးချေပြီးပို့ကောင်ရောက်ငွေအလုံးကို $1,850 ကျပ်နှုန်းနဲ့မြန်မာနိုင်ငံတော်ပို့ဟိုပန်ကိုအနှံ့ရမယ်လို့မြန်မာနိုင်ငံတော်ပို့ဟိုပန်ကသတ်မှတ်လိုက်တာကြောင့်ပြောင်းတင်ပို့မှုနှောင့်နှေးထွားခဲ့ပါတယ်ဒါပေမဲ့ဩဂုတ်လ5ရက်နေ့မှာပို့ကောင်ရောက်ငွေရဲ့65ရာခိုင်နှုန်းကိုပဲအနှံ့ရတော့မယ်လို့မူဝါဒပြောင်းလဲခဲ့ပြီး$1,100ကို $2,100ကျပ်ကိုတွန့်မြစ်ခဲ့ပါတယ်အဲ့ဒီလိုတွန့်မြစ်လိုက်တာကြောင့်ရန်ကောင်ပြောင်းစိတ်ကွက်မှာပြောင်းစိတ်နှုန်းတွေအနည်းငယ်မြင့်တက်လာပြီးအစိုးရကမူဝါဒတွေထပ်မံဖြေလျှော့ပေးမယ်ဆိုရင်ပြောင်းစိတ်နှုန်းတွေပုံမှန်မြင့်တက်လာနိုင်ပြီးပို့ကောင်တင်ပို့မှုကလည်းရန်ဆန်လာနိုင်တဲ့အပြင်တောင်သူတွေကလည်းပို့ပြီးတော့ဆက်ပြောမှုလောက်လာနိုင်တယ်လို့သိရပါတယ်ပြောင်းတင်ပို့မှုကမြန်မာနိုင်ငံအတွက်တတိယအများဆုံးနိုင်ငံပဏာငွေရရှိအောင်လောက်ဆောင်ပေးနေတဲ့လေယာထောက်ကုန်တစ်မျိုးဖြစ်ပြီးတစ်နှစ်ကိုပြောင်းတန်ချိန်3.2%ထွက်ရှိလျက်ရှိပါတယ်